linkလ ပါ SS Moma ကျူဆိုပါတယ်ဒီနေ့မှာ first day product တစ်ခုဖြစ်တဲ့ visible different hand cream strawberry လေးနဲ့မိတ်ဆက်ပေးကြပါတယ် strawberry ဖြင့်ပြုလုပ်ထားတဲ့ hand cream လေးအားဆိုရင် strawberry မှာပါဝင်တဲ့အနှစ်များကဆိုဒက်ကိုကျွေးဝါးစွာဖြည့်တင်းပြီးတော့အဟာရအဆင့်မြင့်များနဲ့ပေါင်းစပ်ပါဝင်တဲ့အတွက်ကြောင့်ချက်တွေ့ပြီးကြမ်းတမ်းတွေနဲ့လက်နဲ့လက်သေးများကိုနည်းနည်းဆူဆူနေအောင်ထည့်သွင်းပေးပါတယ်စီကမှုမရှိစေပဲဆိုဒက်ကိုပေးစမ်းတဲ့ hand cream ကိုရှာနေရစေရင်first day ရဲ့ visible different hand cream strawberry လေးကိုလေ့ကျင့်လိုက်တော့เนาะ hand cream ဆိုပေမဲ့6တွေ့လွယ်တဲ့တကောင်စစ်ခြေစစ်စတဲ့ဆိုတဲ့လိုအပ်နေတဲ့အသားရည်အတွက်လည်းအသုံးပြုရပါသေးတယ်ဒီနေ့ product မိတ်ဆက်တာကတော့ဒီလောက်ပါပဲရှင် now video မှာပြန်တွေ့ပါမယ် bye bye